လာပါခင်ဗျာနမောတေကာရာပြန်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာနမောတေကာရာဒုက္ခဝင်ကဘာနဲ့လွတ်မြောက်စေနိုင်တဲ့အစွမ်းတက်ကာရာပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိတ်ဆွေတွေတူတွဲမျှဝေတက်ဆက်ပေးရင်လည်းကျွန်တော်မိတ်ဆွေတွေညကမောင်နှမတွေခொနည်းသားသမီးတွေအားလုံးပဲအသုံးလို့ရင်အသုံးချောက်လို့ရအောင်ကျွန်တော်ပြန်လည်းမျှဝေတက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာနမောတေကာရာဒုက္ခဝင်ကဘာနဲ့လွတ်မြောက်စေနိုင်တဲ့အခက်ခဲအကျက်တဲတွေကိုကျော်လွှားစေနိုင်တဲ့မိတ်ဆွေတို့မှရှိတဲ့ခက်ခဲတွေဘလောက်ကြီးပဲကြီးကြီးဘလောက်ပဲတည်တည်ကျော်လွှားစေနိုင်တဲ့အခက်ခဲအကျက်တဲတွေဒုက္ခဝင်ကဘာတွေလွတ်မြောက်စေနိုင်တဲ့အစွမ်းတက်ခါရာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မကျွန်တော်မိတ်ဆွေတွေမနှက်ပိုင်း28ခေါက်ညအိမ်ရောင်ကနေ28ခေါက်ရုပ်ဖွဲ့ပွားများပါနပတ္တိတိစတိုက်ရုပ်ဖောက်ပွားများလို့ရှိရင်ကျွန်တော်တို့ရဲ့ဒုက္ခဒုက္ခတွေကနေကင်းလို့စေနိုင်တဲ့အခက်ခဲအကျက်တဲတွေကိုလွတ်မြောက်စေနိုင်တဲ့ကုညီဆောင်မမဲ့သူတွေပေါ်လာတယ်လွတ်စရာလွတ်အကြောင်းတွေဟောဘေးကင်းရာကင်းအကြောင်းတွေပေါ်လာတယ်အစဉ်ပြေစရာပြေစရာအကြောင်းတွေပေါ်ပေါက်လာစေလမ်းစားတွေပွင့်လာတယ်နော်အဆွမ်းထက်တဲ့ခါရာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ယူရမယ့်ခါရာတော်ကြီးကတော့နမောတေခါရာတော့နမောတေဗုဒ္ဓဝိရတုဝိပမုတ်တော်တိတမတိတမထပဏိပနောတမိတတမေတရဏံဘဝတထာဂတံအရဟံတံစန္ဒီမာတရဏံဂတောယာဟုစန္တံပမုတ်စန္တုပမုတ်စန္တုဘုဒ္ဓောလောကနုကံပတ်ကကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာနမောတေဗုဒ္ဓဝိရတုဝိပမုတ်တော်တိတပတိတမထပဏိပနောတမိတတမေတရဏံဘဝတထာဂတံအရဟံတံစန္ဒီမာတရဏံဂတောရာဟုစန္တံပမုစံတုဘုဒ္ဓောလောကနုကပကကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာနမောတေဗုဒ္ဓဝိရတုဝိပမုတ်တော်တိတပတိတမန္တပဏိပနောတမိတတမေတရဏံဘဝတထာဂတံအရဟံတံစန္ဒီမာတရဏံဂတောရာဟုစန္တံပမုစံတုဘုဒ္ဓောလောကနုကံပတ်ကပဲဖြစ်ပါれခမညာဟုတ်ကဲ့အနတ္တိပါရီရတော့ဝီရာကြီးမြတ်သောလုံးလရှိတော်မူထသောဗုဒ္ဓမြတ်စွာဘုရားတေအရှင်ဘုရားနမောရှိကိုရှင်သည်အတုဖြစ်ပါစေတည်းတပတိခတ်သိန်းကုန်သောအနောင်ဖွဲ့အနောက်ရှက်တို့မှဝိဘမုတ်တော်ကင်းလွတ်သည့်အတိဖြစ်တော်မူ၏အဟံတပိတော်သည်တမတာပဏိပနောအချင်းကျက်သို့ရောက်၍နေသည်အတမိန်ဖြစ်ပါ၏တတမေထိုတပည့်တော်ဤတရဏံကိုကိုရာတိဘဝဖြစ်တော်မူပါမြေတော်မူပါဗျာအရဟံတံပူဇော်ထုခိုင်းတော်မူထက်သောတထာဂဏံငါဘုရားကိုစန္ဒီမာလာနတ်သာသည်တရဏံကိုကိုရာဟု၍ကတော်မိဝဲစိကလေပြီးခါယာဟုမိသောအသူရိနဲ့တွန်တင်သည်ဆစန္ဒံလနတ်သားကိုပမုတ်စံသို့ယခုမြန်စွာလွတ်လိုက်ပါတော့ပမုတ်ဗုဒ္ဓဖျားရှင်တို့သည်လောကနုကံပတ်ကတတ္တဝလောကကိုဆောက်ရှောက်ကယ်တင်တော်မူကုန်၏ကျွန်တော်တို့ဒီကားတော်ပါเนาะအခက်ခဲအကျက်တဲတွေအချုံနောင်တွေရနေပြီးတော့ကင်းလွတ်စေနိုင်တယ်ဘာလို့လို့ဘာကိုင်းမှမသိဘူးဆိုတဲ့မိတ်ဆွေတွေအတွက်ဒီကားတော်ကိုရွတ်ဖွဲ့ပွားများနိုင်ပါ रे ခင်ဗျာဒီနေရာမှာကျွန်တော်တို့နေကိုယ့်ရဲ့နာမည်ကိုကိုယ့်ရဲ့ဘောကိုယ့်ရဲ့ခက်ခဲဖြစ်နေတဲ့ခါကိုယ့်ရဲ့နာမည်ကိုထည့်ယူလို့ရပါတယ်ကျွန်တော်တို့စန္ဒီမာနေရာမှာကိုယ့်ရဲ့နာမည်ကိုထည့်ယူလို့ရတယ်ဟုတ်ကဲ့ကျွန်တော်ဥမာထည့်ယူပြပါမယ်နမောတေဗုဒ္ဓဝိရတုဝိပမုတ်တော်တိတပတ္တိတမန္တာပဏိပနောတမိတတမေတရဏံဘဝတထာဂတံအရဟံတံစန္ဒီမာဆိုတဲ့နေရာမှာကိုယ့်ရဲ့နာမည်ကိုထည့်ယူလို့ရပါတယ်စန္ဒီမာညမှာကိုယ့်နာမည်ထည့်လို့ရပါတယ်စန္ဒီမာတရဏံဂတောရာဟုစန္တံပမုတ်စံသူဗုဒ္ဓလောကနုကံပတ်ကပဲဖြစ်ပါတယ်ခမညာဟုတ်ကဲ့ကြည့်ရှုနာစင်ပြတဲ့အတွက်အားလုံးထူးကြီးစုတင်ပါတယ်မိတ်ဆွေအားလုံးပဲအခက်ခဲအကျက်တဲတွေကနေလွတ်မြောက်နိုင်ကြပါစေဒုက္ခဝင်ကဘာနေကင်းလွတ်နိုင်ကြပါစေစိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေခမညာ